ချစ်လာတဲ့ဩအသားရဲ့လို့ချစ်တာမောလို့မေးချင်တယ်မင်းကအမေတူတာမာလို့ဘယ်လိုမျိုးချစ်သွားမယ်လို့ဘူးမလဲမထင်ထားဘူးအရင်ဆုံးလို့နေရယ်အကြည့်မှုအရင်မခံစားရတော့ဘောနော်သူကအရင်အလားကြိုက်တာဆိုတော့အဲ့လိုမျိုးဒုက္ခိတတွေဘာတွေတော့မဖြစ်ဘူးပေါ့ကဲတော့ဒီမေသစ္စာကာယသတိဖြစ်လို့ဆိုပြီးတော့တင်းရဝင်လာတော့တခါကျတော့9နိုင်ခွဲလောက်ထိကျမနဲ့စကားပြောနေတဲ့သူခွေးလေးမွေးနေတဲ့ခွေးလေးတွေကအသက်ရှင်လာမေးတယ်ဆိုတော့ရှင်နေလို့သူကမေးတယ်အသက်ရှင်နေငါသားလို့မင်းမြန်မြန်သာပြန်လာခဲ့လို့တော့အဲဆိုရင်နဲ့ဆေးရုံဟိုတဲ့ဆရာမကိုခေါ်ပြီးတော့သူ့ကိုအားသေးလေးပိုင်းထိုးဖို့လေစေတော့ပြီဆရာမကိုခေါ်ပြီးတော့တခါရသပြန်လာခဲ့ပြီတဲ့ဆိုပြောပြီးတော့ဆယ်နိုင်မထိုးခင်တော့ပြန်တော့အဲတခါဖုန်းတခါလာတာမင်းသစ္စာဆုံးပြီဆိုပြီးတော့ပြောတော့ကျွန်မမယုံဘူးဘယ်လိုလုပ်ရမှာကျွန်မမခံနိုင်ဘူးဒါကြောင့်မို့လို့အသမီ3ယောက်ရှိရသားလေး2ယောက်ပါတယ်ခန္ဓာချက်ကတော့ဝင်ဘယ်တော့မှမပြောဘူးသူကဒါမဲ့မအေးဖေးတော့မတရားသိရတာဟုတ်ကဲ့ဒါမဲ့သူအလုပ်တစ်ခုကိုလုပ်ပြီဆိုလို့ရှိရင်လည်းအများနဲ့မဲ့မအေးဖေးကိုတိုင်မင်းမှမလုပ်တဲ့သူဘာမဲ့လုပ်လို့ပေါ့နော်သူအများနဲ့မဲ့ပြောတယ်အဲ့လောက်ပါတညာဘုံကဘာသူ့ကိုချစ်လာလို့မင်းတယ်မင်းတော့ချစ်လာတယ်ဩအသားရဲ့လို့ချစ်တာမောလို့မင်းချစ်တယ်မင်းကအမေတူတာမာလို့ကိုသားကြီးပြန်ဘယ်သူဖေးသွားတူတာလို့မတူဘူးလို့မင်းတော့အမေကချစ်တာဘောလို့ဆိုပြီးကျမကပြောအကျမကသူကချစ်တယ်လို့ပြောလို့ဆိုပြီးကျမကဖက်နှမ်းအမျိုးမျိုးနှမ်းကြည်နုနေတာနဲ့အမြဲတမ်းသားမိနေရဖွယ်အိတ်တာလေးသမင်းစားလဲတူတူအဲ့လေတူတူသူအိတ်တဲ့ချိန်မှာအိတ်တဲ့နှစ်နာရီကိုသူကအမြဲတမ်းဖျားထထကြောလာရှစ်ခိုးတာ
တနအိဝဲလောက်ဆိုရေချိုးသူ့ညမလေးကိုရှမ်းကောက်ဆိုပြုတ်ခိုင်းမြဲနဲ့ဆွန်းတော့ကတ်တာပေါ့အာဒီမှာငါတားရဲလို့မင်းရေမချိုးပါနဲ့လို့ဗါတဲ့ဖျားမှဆိုးလို့လို့အဲ့လိုပြောတော့အမေရဲရတယ်တဲ့မဖျားဘူးလေမင်းကနေတိုင်းချိုးနေတာလို့အဲ့လိုမျိုးပြောတာမဟုတ်ဘူးလေမင်းရတယ်လေဆိုပြီးတော့အဲ့သူညီမရှမ်းကောက်ဆိုပြုတ်ပြီးတာနဲ့ဖျားဆွန်းတော့ကတ်တာနဲ့သူကဖျားထမရှိခိုးလားပြာကြလို့လို့ရှင်လေအကုန်လုံးပြည်သူလူထုအကုန်လုံးမေတ္တာဖို့သူ့တငယ်ချင်းတွေအကုန်လုံးမေတ္တာဖို့သူ့နေရာထိုင်ခဲ့ပေးမှုတဲ့လူတွေသူ့ကျေးဇူးရှင်တွေကျွေးမှုတဲ့လူသူ့အသင်ပြပေးတဲ့ဆရာဆရာမတွေအကုန်လုံးမေတ္တာဖို့ပါလေအကုန်လုံးပဲမကြံပါဘူးသူ့မျိုးတွေရွှေမျိုးတွေသူ့ဟိုဘဝအဆက်အသွယ်ကသူ့တွေတော်ဆက်ခဲ့တဲ့ဟာတွေရောသူကမေတ္တာအမြဲတမ်းပဲပို့ပါလေนี่ก็หันเลยอ่ะมะนัดโมลิน8นาทีมาตีได้อะโชตังเงินชิ้นนี่จ้ะแล้ว17นาที17นาทีแกอ่ะตะมะมีหยองไล่ลงไม่ได้แล้วก็กาฟูอ่ะปิดตัวไปเลยสอลีถ้าญาถั่วขึ้นปิดท้ายเฉิงอ่ะหล่นลงไปสรแล้วไม่ไล่နိုင်แค่จ้ะอูปะเนาะอมีบ่าเลยတော့ไล่ตัวเลยหันเลยตีดาก็มะนัด8นาทีมาตีเลยเอาสรญามาแล้วอกลงอ่ะตะเน้เนี่ยตัดในเฉิงมาหันเลยอ่ะ10นาทีสรหันเลยอ่ะไอ้ตัวไปအရင်ပင်ပန်းနေလို့အဲ့နေရလဲအဲကြောင့်မို့ဆော့ဆော့အိတ်သွားမနဲ့မိုးလေးမှအပြီးရပါတော့အဲ့လိုကိစ္စဖြစ်နေတော့အရင်လိန်ပါရဲ့လို့ရှိရင်သူ့ရဲ့အမေသူ့ရဲ့ညီမသူ့မိသားစုတွေကဟိုသူနဲ့သူ့ကြောင့်ပဲနေနေကြရပါတော့သူ့စိတ်တစ်ခုပဲနဲ့ပဲအခုဟာသူအဲ့လိုမျိုးချစ်သွားမယ်လို့ဘယ်မှလည်းမထင်ထားဘူးအရင်ဆော့လို့နေအရင်ကောင်းနေသူသူခေါ်လို့သူတင်မေးလို့ဒီလိုဖျားတရားကြီးလုတ်တက်လာရဲ့ပေါ့နော်ပြစခန်းဝင်ဖို့ကိုယ်ဆိုအဲတီလာရှင်ဖို့ဆိုအရန်ခက်ခဲသူဆိုတီလာရှင်နဲ့ तू ဝတ်နိုင်တယ်တီလာရှင်ကိုဝင့်ရင် तू ကြိုင်လဲဝတ်မယ်အထိ तू ပြောထားတယ်ဟန်လေးကိုလာမဲ့ဆယ်လာပိုင်းဆိုဝင်းနေဝင်းနေပေါ့နော်ဝင်းနေမှာအဲအဲ့လိုလေးဝတ်မယ်ဆိုရင်လိုက်ဝတ်ပေးမယ်လို့တော့ तू ပြောထားရပါဒါ ਈ လဲမရှိတော့ဘူးပေါ့နော်အဲ့လိုမျိုးပေါ့ဟုတ်မှာအရန်ကောင်းတဲ့လူပြောက်ပါ तू အရန်ကောင်းတဲ့သူ့ရဲ့စိတ်ကြောင့်အသက်လုံးအမှတ်ထားမယ်စိတ်ထဲမှာအရန်နှမျောရဲဆိုတာအရန်ချောရဲအမြဲတမ်းသူ့လေးတွေးလို့ရှိရင်အမြဲပြောရတယ်နော်ဩလို့အရန်လှရဲလို့မိန်းကလေးတယောက်လို့ပဲအရန်လှရဲလူတယောက်ပေါ့နော်ငါလို့နှစ်လက်လေးအရန်လှပဲလို့ငါလက်တော့အလောက်မလှဘူးလို့သူ့အမြဲပြောရတယ်သူ့လက်ကလေးဆိုအရန်လှရဲမိန်းကလေးတယောက်လို့ပဲသူ့ခုလိုမျိုးသူ့ဒီလိုလိုချင်တဲ့သူ့ပုံစံသူ့အကုန်လုံးဖြစ်သွားပြီသူ့ပြည့်စုံသွားတဲ့အချိန်မှာခြားကြလဲသူ့အရန်လှုပ်တယ်သူ့ဝတ်ချင်တဲ့ဒါဒီလားရှင်လည်းသူဝတ်တယ်တရားစခန်းနေဆိုရင်လည်းသူယောဂီကွာယောဂီဆိုရင်သူများရေဆိုရင်ဆယ်ရက်တစ်ပတ်ပဲယောဂီကို3-4လသူဝတ်နိုင်တယ်သူဝတ်တယ်သူနေတယ်ပြီးရင်သူလေးဖျားစာအရန်ကျွမ်းတယ်မဟာလေးတော့အဲ့လောက်မကျွမ်းဘူးသူနဲ့တွားလို့ရှင်အဲ့ဗကိုးဘက်ကအမေတော်ကြီးစီတွားလို့ရှင်သူဖျားစာရွံ့ရင်သူတိုင်ပင်ပေးမှနောက်ကနေရွတ်တက်လာပေါ့နော်အခုဆိုရင်သူမရှိဘူးမရွတ်တက်ဘူးစိတ်ထဲမှာအဲ့ကိုတွားလို့ရှင်အဲ့ဒီအခုသူခေါ်ရတဲ့ဗကိုးကဖျားစီကိုလည်းရက်လည်ပြီးသွားမယ်လို့တော့တွေးထားရပေါ့နော်သူနဲ့နောက်ဆုံးပြောခဲ့တဲ့မှတ်တရားလေးဆိုတာလေးဖြစ်တယ်နောက်ဆုံးသူပြောခဲ့တာအဲ့နေ့ကမေ14လားမေ18လားမေ18မှာအလေးကနေရောက်နေအဲ့တုန်းကနိုင်ငံရေးအရေးရှုံနေကိုနေရောက်နေပေါ့နော်နေပြန်သွားဆိုတော့သူကစိုးကတ်တယ်စိုးကတ်သွားတော့သူအဲ့လိုတာတူးခေါ်ရင်သူအငဲပို့တယ်ဟန်လေးကိုသူအငဲကအမြအဲ့လိုအမြပေးတယ်ဟန်လေးကိုဆိုตารุขอนอเตเลซูตูดาวชอกตูยွတ်ดาหลูพ้อมี้ตบ้าหลูเวตูยังပြောတတ်တယ်ကွာသူညအမရွေဝေပေးရယ်သူဝေပေးရဲ့အချိန်ဆိုရင်ဟန်လေးကတာတူလိုက်ခေါ်ပေးရယ်သူဆုံးကတ်နေရယ်တဲ့လေးဆုံးကတ်နေရယ်တဲ့အော်ဟုတ်လားလို့ငါလည်းလိုက်ချင်တယ်လို့တွားချင်တယ်ဆိုပြီးနောက်တစ်ခါလိုက်ပို့မယ်နော်ဆိုအဲ့လိုလေးနောက်ဆုံးသူပြောခဲ့စကားလိုက်ပို့မယ်နော်ဆိုတဲ့စကားလေးပဲသူပြောသွားတယ်ဒီလိုမျိုးအလူလုပ်ဖို့ပေါ့ကားတိုက်တယ်တတိလစ်နေတယ်လို့ပဲကြားတော့ကိုကတော့နည်းနည်းဟွာဖြစ်သေးဘာလို့ဒီချိန်ကြီးပြေထွက်တာလဲဆိုပြီးတော့နည်းနည်းစိတ်ဆိုးသေးတယ်ပေါ့နော်။ဟာကြာကြာချင်းပြီးတော့မှညီမကိုဖုန်းတကောထက်ဆက်လာတော့မေတ္တာဆုံးပြီရဲ့ဆိုတော့ညီမမယုံနိုင်ဘူး။မယုံတော့အဲ့ချိန်ကလည်း10:15ဖြစ်နေပြီဆိုတော့
အိမ်ကလည်းထွက်ခွင့်မပေးဘူးပေါ့နော်အဲတငယ်ချင်းတွေကနေလာခေါ်ပြီးတော့ညီမချက်ချင်းလိုက်သွားတဲ့အချိန်အဲ့ဆေးရုံရောက်တော့သူ့ဟိုပေါ့နော်သူ့ရဲ့အနောင်တွေ့တာပေါ့နော်ဟုတ်အဲ့အချိန်ကြီးကိုတိတ်မယုံနိုင်သေးဘူးဟုတ်ကဲ့အဲ့လိုမျိုးပြီးတော့ဟိုတချို့တွေကွန်မန့်တွေမှာပြောနေကြမေသစ္စာကအဲ့ချင်းပဲကပြန်လာတာလည်းပါလေအရက်သေးစာတောက်စားထားတယ်ပါလေအဲ့လိုမျိုးပြောနေကြပေါ့ဒါပေမဲ့အဲ့ဒါလုံးဝမဟုတ်ပါဘူးညီမတငယ်ချင်းကတငယ်ချင်းအိမ်သွားနေတဲ့အချိန်ပေါ့သွားပြီးတော့ဟိုအိမ်မဲ့အချိန်မှာသူ့ခွေးလေးကမွေးလို့ဆိုပြီးတော့ပြန်လာလမ်းမှာအဲ့ဟိုဘက်ကမီနီဖြတ်ပြီးတော့ဝင်တိုက်သွားတော့ပါဟုတ်တခုကောင်းတာနာကျင်မှုအရန်မခံစားရတော့ဘောနော်သူကအရန်အလားကြိုက်တာဆိုတော့အဲ့လိုမျိုးဒုက္ခိတတွေဘာတွေတော့မဖြစ်ဘူးပေါ့သူကဖရားတရားလဲအရန်လုတ်တဲ့အတွက်ကောင်းရမွန်ရပဲရောက်ပါလိုက်သွားတဲ့အချိန်မှာဟိုမေသစ္စာကသုံးပြီးဟိုသုံးပြီးဝိုင်းပေါ့နော်ကျန်တဲ့ဦးလေးနဲ့အန်တီဟိုကစီမောင်းတဲ့ဦးလေးနဲ့အန်တီကတော့အဲ့ညီမရောက်သွားတဲ့အချိန်ကျမှဆုံးသွားတာဆုံးသွားတော့ဆိုသူတို့မိသားစုတွေမသိဘူးပေါ့နော်ဟိုသူတို့အဖေအလောင်းတွေကိုရေခဲတိုက်ပို့ပြီးတော့မှသားနှစ်ယောက်ကရောက်လာဟုတ်ဟုတ်အဲ့လိုမျိုးပေါ့ပြီးတော့ညီမနောက်ထပ်တငယ်ချင်းတွေလည်းရှိသေးတယ်ပါသွားတယ်တဲ့မှာနှစ်ယောက်ကတော့အိမ်ကအရေးပေါ်မှာရောက်နေတယ်ပေါ့ဟုတ်ဘာဟိုဒီရေလောက်ဖြစ်နေအကြီးတော်ပါတားကြီးက25နှစ်တားငယ်အဲ့တားငယ်လေးက10တန်းတက်နေတာဟုတ်ဟုတ်2ယောက်အဲ့ဦးလေးနဲ့အန်တီနဲ့ကဟိုဟာသူတို့တားလေးတွေကိုရှာကျွေးနေတာဟုတ်အိမ်ပြန်လမ်းမှာပါဟုတ်ဒါကသူနဲ့ပတ်သက်ပြီးတော့သူကကျမတို့အဲ့အိမ်တဆောင်မင်းလေးပြောင်းလဲထားနေကျင်တာပေါ့လေအဲ့လိုမျိုးကသူ့ချစ်တဲ့ပြည်သူတွေကကျမသူတို့ကျေးဇူးတင်ပါတယ်သူ့လည်းအားပေးနေအရင်တော့ကသူ့ရဲ့ဟိုဖြစ်တဲ့လူလည်းကျမအားပေးကျေးဇူးတင်ပါတယ်သ